မင်္ဂလာပါခင်ဗျာဖျားသခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုညှိုးချစေတော်တနေ့တလံအစီအစဉ်မှကြိုဆိုပါရစေစက်တင်ဘာလ20ရက်ဂုံစည်းစိမ်ကိုငက်ွက်ခြင်းမရှိကြနဲ့နှိမ့်ချတော်သူတို့ကိုအပေါင်းအဖော်လှုပ်ကြလောယောမအခန်းကြီး26 အထက်တန်းစားလူများနှင့်ပေါင်းသင်ယင်းနီးကျင်သောဆန္ဒသည်လောကဤတဘာဝဖြစ်သည်နာမည်ကျော်သောသူများချမ်းသာသောသူများနှင့်မျိုးယိုမြင့်မြတ်သောသူများနှင့်ပေါင်းသင်ဆက်ဆံကျင်သောဆန္ဒသည်လေလူတိုင်းစိတ်ထဲ၌ရှိသည်ထို့ကြောင့်ယောမအခန်းကြီး26ဆင်ပေါ်လူကထိုလောကဗီဇမျိုးစေ့ကိုဖျက်တောက်ခဲ့သည် ကုန်စည်းစိမ်ကိုငက်ွက်ခြင်းမရှိကြနဲ့နှိမ့်ချသောသူတို့ကိုအပေါင်းဖို့ပြုကြလောဟုပြောခဲ့သည်အသင်းတော်၌ဇနိတ်ဇန်မြင့်ခွဲခြားသောဓလိမရှိပါခရိယံယုံကြည်သူများအနေဖြင့်အဆင့်အတန်းခွဲခြားခြင်းကိုကျော်လွန်၍အသက်ရှင်ရမည် Fred Elliot ပြောခဲ့သောအဖြစ်အပျက်လေးကဤအကြောင်းကိုသွန်သင်ပါသည်တနေ့တွင် မိသားစုနဲ့ဝတ်ပြုဆူတောင်းခြင်းလုပ်နေစဉ်ဆူညံတန်များကြားရသည်သူသည်အမိုက်သိန်းသူရောက်လာပြီဖြစ်ကြောင်းသိသည်ထိုအခါသူဖွင့်ထားသောကျန်းစာအုပ်ကိုစပွဲပေါ်၌ချထားပြီးပဒင်းပောက်ကိုဖွင့်ကာထိုအမိုက်သိန်းသမားကိုလိုက်လဲစွာဖြင့်နှုတ်ဆက်လိုက်သည်ပြီးမှဝတ်ပြုဆူတောင်းခြင်းကိုပြန်စသည်သူအတွက်ထိုအမိုက်သိန်းသမားကိုနှုတ်ဆက်ခြင်းသည်ကျန်းစာဖတ်ခြင်းကဲ့သို့မြင့်မြတ်သည် ဤအခြေပြုကျမ်းပြောသည့်အတိုင်းလက်တွေ့လှုပ်ဆောင်သောဖျားသခင်ဤအခြားအစီကံကျွန်းမှာဂျက်ဝီလ်ဆန်ဖြစ်ပါသည်သူသည်နွေရာသီစကန်သွင်းကျမ်းစာတင်တန်းကိုရှရွန်လိတ်နယူးယောက်၌နှစ်တိုင်းပြုလုပ်သည်လူကြီးတင်တန်းတစ်ခုတွင်တင်တန်းသားများထဲ၌မတန်မဆွမ်းတယောက်ရှိသည်သူပါဇက်ဤအကျိုးများထုံနေသောကြောင့် ထမင်းအားလုံးဝမမြူချနိုင်ပေတချို့ပြန်ထွက်လာပြီးရင်ဘက်နှင့်ပေါင်ပေါ်၌ခံထားသောတည်င်းစာရွက်ပေါ်သို့ကျလာပါသည်ထိုထမင်းစားချိန်သည်အစဉ်မပြေလာပါထို့ကြောင့်သူသည်စပွဲတစ်လုံး၌သူတယောက်တည်းအမြဲထိုင်၍စားသည်သူ၏အလုတ်များလွန်သောကြောင့်ဂျက်ဝီဆန်သည်ထမင်းစားဆောင်သို့နောက်ကျပြီးရောက်လာသည်သူတကားပေါက်အနားရောက်လာတိုင်း သမင်းစာကန်တဲ၌ရှိသောသူတို့သည်လက်များကိုရမ်းလျက်သူတို့၏စပွဲဝိုင်း၌လာထိုင်ရန်ဖိတ်ခေါ်ကြသည်သို့သောဂျက်သည်သူတို့နှင့်အတူမထိုင်ဘဲတယောက်တည်းစားနေသောထိုညီအကိုထိုင်သောစပွဲသို့အမြဲသွားရွေ့သူနှင့်အတူထိုင်လေးရှိသည်သူသည်အနှိမ်ဆုံးသောသူအားနှိမ်ချစွာဆက်ဆံခဲ့သည်တခါကခရိယံဘုံကျုပ်တို့ကစင်ရဲသောအပွားအိုတယောက်နှင့်စကားပြောသည့်ကိုတွေ့သောသူငယ်ချင်းများက တင်ဤယာဒုကိုထောက်ထားတင်သည်ဟုသွားပြောကြသည်ဘိုလ်ချုပ်ကကျွန်ုပ်၏သခင်ကသူ၏ယာဒုကိုထောက်ထားခဲ့ပါကဘာဖြစ်မည်နည်းဟုပြန်ဖြေပါသည်ကျွန်ုပ်တို့၏ကယ်တင်ရှင်ခရစ်တော်သည်အနှိမ်ဆုံးသောကျွန်ုပ်တို့ကိုနှိမ်ချစွာဆက်ဆံခြင်းကိုစဉ်းစားကြည့်တော်ကားကျွန်ုပ်တို့သည်လည်းအနှိမ်ချဆုံးသောသူတို့အားနှိမ်ချစွာဖြင့်ဆက်ဆံကြရန်ဖြစ်ပါသည်သခင်ယေရှု၏ ကျေးဇူးတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိသားရတော်၎င်းသင်တို့အပေါင်း၌ရှိစေတည်းအာမင်